ယခုနှစ်တောင်ကြီးမြို့တရားနိုင်မိဘုံမြန်ဖွင့်ပွဲကိုနိုဝင်ဘာ14ရက်ဒီကနေ့ည6နာရီအချိန်မှာစတင်ဖွင့်လှစ်လိုက်ပါတယ်ဖွဲ့မှာတိုင်းရင်းသား9ဖွဲ့အကအလှများဖြင့်ဖျော်ဖြေခြင်းရှမ်းပြည်နယ်ယဉ်ကျေးမှုအဖွဲ့ကတိုင်းအကတိုးနရအကကိနီကိနီအကဒေါမီအကတို့ဖြင့်ဖျော်ဖြေခြင်းရှမ်းပြည်နယ်ယဉ်ကျေးမှုအကအဖွဲ့များကအဆိုတော်ဒီနေရှင်ရဲ့ကဘာကျော်ရဲ့ပွဲတချင်းဖြင့်ကပြဖျော်ဖြေခြင်းမိရှုမိပြန်များပြစ်ဖောက်ခဲ့ကြပါတယ်။ဒါအပြင်ဖွဲ့မွေးအဖြစ်စိတ်နှပန်နှလုံးနဲ့မိဘုံပြန်ငယ်4500တို့ကိုလည်းလွတ်တင်ခဲ့လို့သိရပါတယ်။